ကျွန်တော်ကဘာများအချိန်မှချားလို့ရေဆိုတဲ့အချိန်လေးပါတယ်ဒီတမီးလေးကအခုမှစာလေးနဲ့တက်ပြီအမ်ဘာမှတီးအဲ့လိုဟိုစပါလေတချင်းချင်းကိုတီးရဲ့ဆိုတာအရန်အအောင်ကောင်းပါတယ်ဒီချင်းကြီးအရန်လေးလက်ဝင်ပါတယ်အရန်လေးဟိုခက်ခဲပါတယ်သူ့ပြောနေဆိုဆိုကျေးဇူးပြုပြီးတော့လက်ခုပ်လေးကြီးပြီးတော့ချင်းလေးပါ Myanmar kita kenali. Tengok ramai mondo ni, kuat.